ခကြီးကတော့ကလေးတွေရဲ့အကြောင်းပေးရမှာမိသားစုနဲ့အချိန်ပေးပြီးတော့ဒါစင်ကာပူသူတို့အဲဒီယူနီဗာစစ်စတူဒီယိုတို့ပါတော့ဒါမိသားစုနဲ့တူအချိန်ပေးပြီးလိုက်ပို့တဲ့ဖက်မလီထရစ်ပြေပါ ရပါပဲတဲ့စင်ကာပူပါပဲအဓိကသူတို့ပဲဥစားပေးပြီးတော့သူတို့ပဲလိုက်ပို့ပေးတဲ့ပေါ့နော်ဆိုတော့ကလေးတွေက9နှစ်10နှစ်11နှစ်ရွယ်လေးရောက်လာပြီဆိုတော့သွားလာတယ်ပူကောင်းသွားတယ်လွန်ခဲ့တဲ့5-6နှစ်ကသွားတာဆိုတော့သူတို့လည်းငယ်လေးငယ်သေးတော့ကလေးတွေပြန်မှန်းလာရဲ့သူတို့သိနားမလဲသေးတာရဲ့ပေါ့နော်အခုကျတော့သူတို့ကိုယ်တိုင် choice လုပ်နိုင်ပြီသူတို့ကိုယ်တိုင်အကြွိုင်းလုပ်နိုင်ပြီဆိုတော့ကလေးတွေဟိုပို့ပြောပို့ကောင်းပါတယ်သူတို့အတွက် experience အသက်တွေရတော့အခုလိုလက်တာကိုရည်ရွယ်ပြီးတော့ပဲသူတို့လိုက်ပို့တာဆိုတော့ပြောစရာကောင်းပါတယ် ကလေးတွေကတော့ဟိုမျက်စိရှေ့မှာတွေမှာကြည့်လိုက်အထူးသဖြင့်ပေါ့သူတို့ရှော့ပင်းလေးတွေထွက်ပြတယ်ဆိုဖက်နှက်ဆိုင်တွေအင်းကြီးရွယ်စားဆိုင်တွေဆိုလို့ရှိရင်ကိုတော့အရင်ကတိမှန်းလို့ရတဲ့ဟာတွေမှန်းလို့မရတော့ဘူးချက်ချင်းရွယ်ရတိနဲ့ပိုင်းမှာဆိုလို့ရှိရင်သမီးဆိုရက်ကြီးရှေ့လာတာဖက်နှက်တွေဆိုရင်စိုက်ကဟိုကလေးစိုက်ကိုကြော်လာတာတို့နော်အဲ့ဒါမျိုးလေးတွေအကြောင်းတွေ့လို့တွေ့တာပေါ
တွေရှိတော့ဒီစိတ်လွတ်လပ်လို့ပြောတဲ့ခီးမှာတော့အရာတွေလည်းအစစအမနေတော့တကယ်ကိုစိတ်ကို relax ဖြစ်ဖို့ကိုပဲအေးရမိသားစုနဲ့အပျော်ပဲထွက်ခဲ့တာပါ။ဟောတောင်ဘလောက်ထိကြေလဲမကြေလဲဆိုတော့မိဘဆိုတော့တာသမီတွေအတွက်ဟိုကောင်းဆုံးဖြစ်ချင်တဲ့မိဘတွေကြည့်ပါပဲလေ။ဒါပေမဲ့အချိန်နည်းနဲ့အချိန်ခါရကိုတက်နိုင်တဲ့အထွာအတိုင်းဒါရအာလတ်တဲ့အချိန်ရတလို့ပဲအလုံးနိုင်တဲ့လောက်လုံးတဲ့လောက်ပဲဟိုအခြေပေးပြီးလုပ်ကြရအောင်ကိုဆိုလို့ရှိရင်ဟိုအပြိုင်မှုတွေကရုပ်ရှင်မှာဆိုလို့ရှိရင်လည်းကောင်းတဲ့ကောင်းဒါအပြိုင်ဆိုင်တွေရိုက်လာကြတယ်ဇလန်းတွဲတွေဆိုလို့ရှိရင်လည်းဟိုအပြိုင်ဆိုင်တွေကောင်းတဲ့ကောင်းဘာလို့လဲဆိုတော့ဒီဇလန်းတွဲပဲဖြစ်ဖြစ်ရုပ်ရှင်ပဲဖြစ်ဖြစ်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်တကယ်ကောင်းအောင်ရိုက်ထားမှာပဲဒီယုံကြည်မှုတစ်ခုကိုရမှာပြီးကမှပရိသတ်မကြိုက်ခါမှနေကိုကကောင်းအောင်ရိုက်ထားတယ်ဆိုရယ် confidence ရှိမှာပဲပရိသတ်တွေအားလည်းအားပေးမှာဒီဘက်မှာအတိမတ်ပြုမှာဆိုတော့အနုပညာဖန်တီးမှုတွေအားလုံးကအားဆိုင်ပြီးတော့ကောင်းတဲ့ကောင်းအောင်လုပ်လာကြတယ်။ဒါကတော့အားရစရာပဲ။ဒီဇလန်တွဲတွေဆိုရင်လည်းဒီလိုပဲ။တကယ်ကိုရုပ်ရှင်ကားကြီးရိုက်တယ်လို့ပဲ။ဒါရိုက်တာသားကြီးဆိုလို့ရှိရင်လည်းဟိုသေးသေးချာချာစိတ်တိုင်းမကြမချင်းကိုရိုက်တယ်။ကင်မရာတွေ lighting တွေဒီ decoration တွေဒီ setting တွေကအစတကယ်ရုပ်ရှင်ကားကြီးလိုပဲကြာကြာနာနာပြင်ဆင်ပြီးမှရိုက်နေတာတွေ့ရတော့အားရပါတယ်။